မအိုက်ရှေတို့အဲ့လောက်သုံးစရာမလိုဒီလားညီမလှပြီးသားလေအမအရင်သုံးတဲ့ခါကျတော့ညီမအလှတွေကစူးကုန်နေမယ်သူများရဲ့မျက်စိထဲမှာတင်းစခေးမောင်တင်းစင်ညီမမိတ်ကပ်ပြင်ချင်လို့ ရတာဗောမလေ ပါလေညီမလေးကလေမင်္ဂလာဆောင်သွားရမှာဆိုလေအဲ့ဒါလှလှလေးတော့ပြင်ပြီနော်ပြင်ပြီမယ်မဒါနဲ့မတရက်ကိုဘယ်လောက်ယူလာလဲ3သိန်းဟမ်မင်္ဂလာဆောင်တစ်ပွဲကို3သိန်းအမညီမဆောင်မှာမဟုတ်ဘူးညီမပွဲသွားတက်ကျမ professional ဆက်ဆက်ပြင်အမရဲ့ဟိုနဲအများရသဘောထားနေ3000ပဲထားလိုက်3သိန်းကို3000လားရတယ်အမနည်းနည်းမတိုးပေးတော့ဘူးလားတိုးပေးတော့မရမမြင်ဘူးရပြင်ပေးမယ်လာဒီဘက်မှာလာထိုင်ပြင်ပေးမယ်အဲ့လိုမှာပေါ့မအရင်တော့ညီမလှလှလေးပြင်ပြီနော်ရညီမလှနေမှာဖြစ်မှာရမနောက်ကလေးတဲ့မှုရနေပါနော်ဟုတ်တယ်မဆိုပေးမယ်နော်အော်ဒီညီမလေဟိုအိုက်ရှေတို့အထူးကြီးမဟုတ်ဘူးဒီလားအယောင်ငိမ့်ငိမ့်လေးပဲနော်အရင်အယောင်ကြီးထိန်းနေရမျိုးကြီးညီမမကြိုက်ဘူးရမစိတ်ချနော်မအိုက်ရှေတို့အဲ့လောက်သုံးစရာမလိုဒီလားညီမလှပြီးသားလေအမအရင်သုံးတဲ့ခါကျတော့ညီမအလှတွေကစူးကုန်နေမယ်သူများရဲ့မျက်စိထဲမှာမဘာရောင်လေးချေလိုက်တယ်လေမခရမ်းနုရောင်လေးမဟောရင်ပြမပန်းနေရလေဒီနားလေးစီလားမလေရှက်သွေးဖြာနေတဲ့ပုံစံမျိုးလေးလိုချင်တယ်ဒီလားညီမမျက်နှာလေးရလေပါလေးရဲရဲလေးလိုချင်တယ်ဆိုတော့ပန်းနေလေးတိတ်ချချက်ပြီနော်စိတ်ချမအိုင်းလိုက်နာလေးညီမအရှိရှိချွန်းချွန်းလေးလိုချင်တာသိလားပြီးတော့မြင်းမြင်းလေးပဲနော်ညီမအိုင်းလိုက်နာအထူကြီးဆိုမကြိုက်ဘူးသိလားညီမမျက်လုံးနဲ့မလိုက်ဘူးကျမဆယ်တန်းချင်းခံလိုက်ကျမကြိတ်တက်တယ်မနှခမ်းနေဆုံးမလားမဆိုးရမှာပေါ့နှခမ်းနေရဒါနဲ့အမတို့ဆိုင်မှာမှတ်မရှိဘူးလားမရှိဘူးညီမလေးမနေ့ကကွဲသွားလို့ဟောရင်အဲ့ဆိုလေညီမသွားလိုက်တော့မယ်နော်အမမှတ်မကြည့်တော့ဘူးအမမင်္ဂလာဆောင်ရောက်မှာပဲမှတ်ထုတ်ကြည့်လိုက်တော့မယ်စိတ်ချပါကျမ professional ဟုတ်ပြီအမညီမပြောတဲ့အတိုင်းပြင်မိရဆိုအမရှုံနေညီမပြန်လာနေသွားပြီနော်အမ3သိန်းကို3000နဲ့ပြင်ခြင်း